ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ market data ပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့မြန်မာနိုင်ငံတော်ဗဟိုဘဏ်ကနေနောက်ဆုံးရရှိထားတဲ့ရင်းနှုန်းနိုင်ငံခြားငွေလဲလှယ်နှုန်းထားတွေကိုတင်ဆက်ပေးသွားမှာပါ American Dollar ကိုတော့မြန်မာငွေ1350ကျပ်ဖြစ်ပါတယ် Euro ငွေ1 Euro ကိုတော့1454ကျပ်ပါ Singapore Dollar တော်ဒေါ်လာကိုတော့952.12ကျပ်ဖြစ်ပါတယ် Sterling Pound ကိုတော့1689.8ကျပ်ပါတရုတ်ယွမ်ငွေတရုတ်ကိုတော့169.44ကျပ်မလေးရှားရင်ကစ်တရင်ကစ်ကိုတော့305.83ကျပ်နဲ့ထိုင်းဘတ်တပကိုဆိုရင်တော့38.66ကျပ်တူပဲဖြစ်ပါတယ်ဆက်လက်ပြီးတော့လည်းရွှေဈေးနှုန်းတွေကိုတင်ဆက်ပြီးသွားမှာဖြစ်ပါတယ်ရှင်ရွှေဈေးကတော့အခွင့်ဈေးအနေနဲ့18,800ကျပ်ဖြစ်ပြီးအပိန်ဈေးကတော့18,500ကျပ်ပဲဖြစ်ပါတယ်ဆက်လက်ပြီးတော့လည်း73ဈေးနှုန်းတွေကိုတင်ဆက်ပေးပါမယ်ရှင်ဒီဇယ်ကတော့တလီတာကို900ကျပ်premium diesel တလီတာကို920ကျပ် octane 92 ရွန်တလီတာကို910ကျပ်နဲ့ octane 95ရွန်တလီတာကတော့950ကျပ်ပဲဖြစ်ပါတယ်ရှင်